ฮัลโหลมิงหลาวะสวัสดีค่ะลิปิดโปรไฟล์เจ้าสุนทรีตัวมาเจ็บไปแล้วลิปิดโปรไฟล์เจ้าสุนทรีเนี่ยเทได้มาเป่าเนี่ยที่อปายสี่ใบทุกคู่เสียเซเว่นในตัวเจ้าหูแล้วรู้ว่าเดี๋ยวอปายนี่มาเราจะมาเชลีดีคุยจาวีโรชินยาวีตัวมีถ้าบาดเลยส่วนสมารุแมนเกและด้วยพีทุกเด็กขามาที่โปรไฟล์เนี่ยมาเป่าเนี่ยสี่ใบทุกคู่เสียเกสัสมูเรบลูชีเลสวาพิงโอโชกันเนี่ยจะมาบลูเชนเลยก่อนเนาะดีโปรไฟล์เนี่ยมาปาวเนี่ยเซฟไฟนี้ตัมโบเนจินยาจินกีซาดีลูนาด้วยบลูตายามูชีจินายเลยสวาโอจะมาชนิดไปตัวเมย์แต่บาร์เรมาจะมารูปแมนแกนเนี่ยพิมพ์ยูเรียเอาลูตุยเผาได้สิงานิสาด้วยบลูเอเรสมิวเรียโอช่างชาดินเลยสวาจังลีวาเซเลบิโอชนิดไปตัวมาพิเศษไปเราจะมาอินโทรดักชั่นอินโนซาบิโอเมย์ก่อนเนาะเราจะมารู้ว่า lipid profile testing เราได้สูตรออกมาตัวเองสีประมาณนะแต่เราที่มุมมองที่ตัวเลขสูตรที่ใช้ในมือถือเช่นไปเราสีสูตรนี้ออกมา cholesterol triglyceride ดีบ่เนาะได้เป้าไว้มาเราไอ้ที่ใช้ชาวเป็นมือถือบ่ใช้กันมีเราเยอะๆปีศาจสัญญาโยกอะไรใช่นี่มาสูตรเราจะมารู้ที่ไหนเนี่ยบ่เนาะ genetic disease ที่เราจะมารู้ที่ไหนเนี่ยแล้วก็จะลองดูจริงๆว่าที่ใช้ในนี้ลาลาเนี่ยใช่นี่มาบ่เนาะ approximate risk บ่ approximate risk มาเราคัมแมนจีบ่เนาะคัมแมนจีลาลาด้วยจะเอาเราเราที่สีมีอันนี้เลยบ่คุณทีวีเราเนเน่เว็บที่ไหนตามยามๆยังอันนี้ยามๆที่นี่ล่าสุดจะมาว่าคอมเมนต์จีอาร์พี่ไปเนาะถ้าเกิดเราที่แต่สัญญาชาวพีบีเอโยกันชาวพีบีเอเสียงวันนี้ตัดสินปัญญาชิ้นนี้เซเลบริตี้ด้วยเช่นกีซาร์บ่เนาะแล้วก็จะมาแปลงเรียกเสียงยังนี้กีซาร์บ่เนาะไอ้ลูกพี่กีซาร์มาสู้ด้วยเช่นนี้ลิปิดโปรไฟล์เทสต์ก็ใช้กันบีโรด้าก็จะมารู้ตัดสินกูได้ในนี้มาต้องใช้อาร์พี่ไปที่ชุดตัวจะมาโยกันมาเลยเว้ยลิปิดโปรไฟล์จะมารู้เซเลชีไปแล้วลิปิดโปรไฟล์ที่คุยแล้วบ่เนาะลิปิดแพเนลอยู่ที่ไหนแพเนลสุดท้ายจะมารู้ลิปิดโปรไฟล์เนี่ยดูดูบ่เว้ยแล้วเซซี่เนี่ยจะใช้แพเนลเนี่ยด้วยบีโรจะมารู้ว่าโยกากูตามูด้วยกูจะมาต้องใช้อะไรใช่ป่ะแล้วบาริบาเลยบ่เนาะตัวเอซซีเอกีซ่าเลยส่วนจะมาคอมพลีทแบล็กเอาเนาะซีบีซีได้ใช่ไหมมาจะมารู้แต่เนื้อเยื่อส่วนนี้ได้ใช่ป่ะเนาะตัวเอซซีเอที่ลาจินส่วนติงเนี่ยจะมาจะเปลี่ยนท่าใช่เนาะอันนี้มีอ่ะจะมารู้โยกามีเซซีด้วยกูที่ชาวพีเรสเรชาวพีชาวพีจินส่วนติงเนี่ยจะมาที่เวลีซีบีซีเนี่ยปัจจัยบีเราเปลี่ยนท่าได้ใช่ป่ะแล้วก็จะมารู้วิตามินบีด้วยบ่เนาะไมโครซิตินี่เนี่ยที่เลือดชาวมาเลยเว้ยဒါနဲ့ပတ်သက်ပြီးကျွန်တော်တို့အားရစွန့်နေရရရှိပါတယ်။နောက် favorite blood vein examination ပေါ့နော်။တွေ့ရင် cell တွေကိုကျွန်တော်တို့ရှာဖွေခြင်းလို့ reporting လုပ်ခြင်းလို့အဲ့ဒီသင်ခန်းစာတွေမှာလည်းပဲကျွန်တော်တို့ CBC နဲ့ပတ်သက်တာတွေကိုဒါထည့်သွင်းပြီးရွှေ့နေရရရှိပါတယ်။နောက်တစ်ခါကျတော့ကျွန်တော်တို့ basic metabolic panels ပေါ့နော်။အဲ့တော့အဲ့မှာဘာတွေပါလဲဆိုတာပြီးကျွန်တော်တို့ပြပါမယ်။အဲ့တော့ခဏကကျွန်တော်တို့ဇီဝဖြစ်ပျက်ခြင်းအနေအထားကိုစစ်ဆေးဖို့အတွက်ဆိုရင်ကျွန်တော်တို့ဒီ BMP လို့ခေါ်တဲ့ basic metabolic panel ကိုဒါစစ်ဆေးပြရတာဖြစ်ပါတယ်။အခြေခံ test တွေပေါ့နော်။အရန်ကိုအခြေခံကြတဲ့ panel ဖြစ်တယ်။ဒီထက်ပိုပြီးတော့ဟိုကျေပြန့်တဲ့ panel level ရှိရပါတော့ညာလည်းကျွန်တော်တို့ဖြစ်မနေစစ်ဆေးကြတဲ့ basic panel တွေရတော့ကျွန်တော်တို့ဒီနောက်မှာကျွန်တော်ပြောပြမယ့်ဟာတွေမှာပါတယ်ပေါ့ဆိုတော့အဲ့လို basic panel တွေရ CBC တွေရအခြေခံသူတို့ရရလက်တွေကိုအခြေခံပြီးတော့ခါကျတော့ lipid profile test နဲ့ကျွန်တော်တို့ကချိန်ထိုးပြီးတော့စစ်ဆေးရဆိုတဲ့အခါမှာလူနာတယောက်ရယောဂါဖြစ်တဲ့အနေအထားကိုကျွန်တော်တို့ကပုံပေါ်ကြရပါတော့ဘာယောဂါဖြစ်နေဘယ်လောက်ထိစိုးနေပြီလဲဘယ်လောက်ထိကုသဖို့ခံယူရပါလဲဘာဆေးတွေကိုတော့ပေးဖို့တင့်တော်တယ်လိုအပ်တယ်လဲဆိုတာရေနောက်ဆက်လက်ပြီးတော့တခြားစစ်ဆေးဖို့ဘာတွေလိုအပ်မလဲဆိုတာကိုပါတက်မှန်ပြောခါကျတော့စီမံကုသပေးရတာဖြစ်ပါတယ်ဒါကဘာလဲဆိုလို့ရှိရင် lipid profile test တစ်ခုရဲ့ကျွန်တော်စီကုသရနေမှာဘယ်လောက်ထိအသုံးဝင်လဲအသုံးချလို့ရတယ်လဲဆိုတာကိုကျွန်မကပြောပြပေးနေတဲ့အကြောင်းဖြစ်ပါတယ်ဒါကကျွန်တော်ဆက်မခဏပြောရဲ basic metabolic panel BMP ဖြစ်ပါတယ်ဘာတွေပါလဲပေါ့နော် sugar glucose ပေါ့နော်သွေးရင်းကျွန်မတို့တခြားတဲ့အတိုင်းတာပါမယ် pancreas နော် insulin နဲ့ဆိုင်တဲ့ insulin hormone နဲ့လှုပ်ချောင်ခြင်းပေါ့နော် pancreas ကနေပြီးတော့ဒီလှုပ်ဆောင်တဲ့ကိစ္စကိုကျွန်မ glucose အဖြစ်တိုင်းတာတယ်နောက်တစ်ခါကျတော့ကျွန်မ hydration electrolyte ပေါ့နော်အခဏကလေးမှရေဓာတ်ရယ် electrolyte လို့ပေါ့ရယ်ကျွန်တော်ဒီကျွန်မဓာတ်သဘာဝတွေပေါ့နော်တတူတဲ့အဲ minerals ဒီသဘာဝတွေပေါ့ဒါတွေကိုကျွန်မတို့ကဒိုင်းနာစစ်ဆေးဖို့အတွက်ဆိုလို့ရှိရင်ကျတော့ sodium ဒိုင်းနာတွေပေါ့နော်တို့အားဖြင့်ကျွန်မတို့က chemical name နဲ့ Na ပေါ့နောက်တစ်ခါကျတော့ဒီ chemistry name နဲ့ Na ပေါ့နော်နောက်တစ်ခါကျတော့နှလုံးရင်နောက်ကျက်သားတွေရဲ့ဒီရေဓာတ်ကိစ္စရေပေါ့နောက်တစ်ခါကျတော့ electrolyte ကိစ္စရေဒါတွေတီးဖို့ရဲဆိုရင်ကျွန်မ potassium ဒိုင်းနေ hydration electrolyte တီးဖို့ရဲဆိုတာက chloride ဆိုတာဒိုင်းနေနောက်တစ်ခါကျတော့သွေးအောက်ဆီဂျင် level electrolyte ကိုတီးခြင်းနဲ့ဆိုတော့ carbon dioxide level ဒိုင်းနေနောက် kidney ပေါ့နော်ကြောက်ကက်နေပတ်သက်တဲ့အခြေအနေကိုသိကျင်တဲ့အတွက်ကြောင့်ကျွန်တော်တို့အခြေခံအဖြစ် urea nitrogen creatinine ကိုတိုင်းတာပါတယ်။နောက်ကကြတော့ခန္ဓာကိုယ်ရဲ့အထွေထွေကျန်းမာရေးသိကျင်တဲ့အတွက်ကြောင့် calcium ကိုတိုင်းပါတယ်။ electrolyte balance ပေါ့ဒီ electrolyte တွေရဲ့ညီညာချေကိုသိကျင်တဲ့အတွက်ကြောင့်ဆိုတော့ anion capsule ကိုတိုင်းနေပေါ့နော်။ဆိုတော့ဒီမှာပြောပြထားတဲ့တက်စီဟာ basic metabolic panel ဖြစ်တဲ့ခန္ဓာကိုယ်တစ်ခုလုံးမှာခြေဝေးအားဖြင့်အခြေခံအားဖြင့်
လူတွေကလောက်ထိကျန်းမာတယ်ဆိုတာသိကျင်တယ်ဆိုရင်ကျွန်တော် basic metabolic panel နဲ့ပဲကြည့်ရပါတော့အဲ့တော့ခုနကကျွန်တော်ပြောတဲ့ lipid ကလည်းပဲ basic metabolic panel ရေးဒီမှာရတဲ့ဒီကတိုင်းလာပြီးရတဲ့ရလက်တွေနဲ့တွဲပြီးတော့ခါကျတော့လူနာတွေပြန်ပြီးစစ်ဆေးအပြည့်ထုတ်ပြရတာဖြစ်ပါတယ်ဆိုတော့ဒါကပါလဲဆိုရင် BM B12 မှာဘာတွေပါလဲကျွန်တော်တို့သိလို့ရအောင်ထည့်ပြီးတာဖြစ်ပါတယ်ဒါကကျွန်တော်တို့ဒီနှလုံးသွေးကြောချင်းယောဂာနဲ့ပတ်သက်ပြီးတော့ဒါလေးကိုနမူနာဆိုတာအထက်ကိုမျိုးလုံးထဲမှာမြင်အောင်ပေါ့နော်နှလုံးသွေးကြောချင်းယောဂာမှာကျွန်တော်အစီအပါလို့တိုင်းရလဲဆိုတာကိုဒါပြောပြခြင်းတဲ့အတွက်ကြောင့်ဒါလေးကိုထည့်ထားတာအခုဒီမှာမြင်နေရတာကကျွန်တော်တို့သွေးကြောတစ်ခုပေါ့နော်သွေးကြောလူမဲ့တစ်ခုကျွန်တော်တို့ကလန့်ပြက်ဒါဖြတ်ထားတယ်ဖြတ်ထားပြီးအထင်းမပါဝင်တဲ့ပစ္စည်းကိုကျွန်တော်တို့မြင်နေရတာဖြစ်ပါတယ်။အဲမှာတွေးရရှိတယ်ပေါ့နော်။ဒါအနီအောင်နဲ့ကုစားပြစ်ထားတာ။ဒီမှာကျွန်တော်အဲ့ဒီအနီအောင်ရဲ့ဒီ line နေပေါ့နော်။အတွင်းထဲကိုကျွန်တော်တို့အနားသတ်ထားပြီးတော့အဲ့ဒါပါလဲဆိုရင်တွေးကြောနံရံ cell လေးဖြစ်တယ်ပေါ့။အဲ့ဒီတော့နံဆဲအမှာကျွန်တော်ဘာလေးပါလဲဆိုရင်ကျွန်တော်တို့အခြေချက်ပဲရေးထားတယ်။ intima လို့ခေါ်တဲ့သူရဲ့အမြင်တန်းလေးပါတယ်ပေါ့နော်။နှလုံးဒီတွေးကြောဒီအတွင်းထဲမှာရှိတဲ့ဒီပစ္စည်းတွေကိုထောက်ပံ့ထားတဲ့ပစ္စည်းလေးပေါ့အင်ဒီမှာအလွာလေးရှိတယ်နောက်တစ်ခါကျတော့ကျွန်တော်တို့အဲ့ဒီရဲ့အောက်မှာဘာတွေပါသေးလဲဆိုလို့ရှိရင်သူရဲ့ဒီကြွက်သားအသေးလေးပေါ့နော်ကြွက်သားဒီကြွက်သားလေးတွေဒီ small ပါဆယ်လေးရှိခြင်းအားဖြင့်အထဲမှာကျွန်တော်တို့ဒီရှုံ့ကျုံ့နဲ့ကိစ္စတွေပေါ့နော်ကျုံ့နေပြန်ပြီး relax လုပ်တယ် contraction လုပ်တယ်ဆိုတဲ့ကိစ္စမျိုးတွေဒီ small ပါဆယ်လေးကလုပ်ပြီးဒါကြောင့်မလို့ဒါကျွန်တော်တို့သွေးကြောထဲမှာသွေးသွားလာလို့ရတဲ့အနေအထားမျိုးဖြစ်နေတာပေါ့နော်နောက်ဆုံးမှာတော့ကျွန်တော်တို့အစွန်ဆုံးမှာတော့ဒီဟိုဟာလေးပေါ့အမေးွားလေးနဲ့ပဲဒီသွေးကြောရဲ့ပတ်ပတ်လေးကိုသူကပတ်ထားတယ်ပေါ့နော်ဆိုတော့ဒါကပါသွေးကြောတစ်ကြောရဲ့သွေးကြောငယ်လေးတစ်ခုရဲ့အတွင်းထဲကိုကျွန်တော်တို့ဖြတ်ပြထားတာပေါ့နော်အဲ့တော့နှလုံးသွေးကြောကျင်းတယ်ဆိုတာဘယ်နေရာကျင်းတာလဲဆိုရင်ဒီမှာကျွန်မတို့ဒီမှာနောက်တစ်ဆင့်ထပ်ပြောင်းသွားပြီပေါ့နော် normal artery ကနေပြီးတော့ arthroma ဆိုတဲ့ဒီသွေးကဲဖက်တစ်ခုဖြစ်လာပြီဆိုတဲ့အနေအထားကိုပြောချင်တာအတွင်းထဲပေါ့နော်သွေးကြောလေးကသွေးကြောရဲ့အတွင်းဒီလူမန်ကကြတော့ဟိုအချင်းဝက်အဖြစ်အချင်းအဖြစ်မပြောင်းလဲပဲနဲ့သူ့ရဲ့ဒီအတွင်းထဲမှာရှိတဲ့ဒီအလွှာလေးပေါ့နော်အမြင်အလွှာလေးတွေနောက်တစ်ခါကျတော့ဒီကြွက်သားချားထဲမှာနေရာ space ရှိရပေါ့အဲ့နေရာလေးရာကြတော့အဲဘယ်လိုဖြစ်လဲဆိုချင်အစီစုဖို့ရာအတွက်ကိုဒါအဲရှိတဲ့နေရာလေးဖြစ်နေပေါ့နော်အစီစုဖို့အတွက်သူကနေပြီးဖန်တီးပေးတဲ့ပုံစံမျိုးဖြစ်နေတယ်ဒါမှမဟုတ်ကျွန်တော်အစီအနေကြရဆိုရင်အဲ့ဒီအတွင်းထဲမှာလာပြီးအနေကြပေါ့အဲ့ရတဲ့ခါမှာဖြစ်သွားလဲဆိုချင်သူကနှစ်မျိုးဖြစ်နိုင်တယ်ပေါ့နော်တစ်မျိုးကကြတော့အဲ့ဒီအစီလာပြီးတော့ဆုပြီးသွားပြီဆိုလို့ရှိရင်အဲ့ဒီအစီကကျလာတဲ့အခါမှာအဲဒီကအမြင်နဲ့အပြင်အမြင်တန်းနေရှိအဲ့ဒီအမြင်တန်းနေအားဖြင့်သူကဘာဖြစ်လဲဆိုတာကျတော့ထူပြီးတော့အစီလေးကတော့နေသွားတယ်ဒါပဲပါလဲဆိုရင်နှလုံးဒီတွေးကြောတကြောလုံးရဲ့အဲဒါကျွန်တော်ဒီတွေးကြောဒီဟိုပါပေါ့လေအဲပပလေတစ်ခုလုံးဒီစာနဲ့ကြည့်လိုက်မယ်ဆိုလို့ရှိရင်ကျတော့အတွင်းထဲကတွေးကြောရဲ့အဲဒီဟိုကဒိုင်ယာမီတာပေါ့နော်အချင်းဝက်အားနည်းသွားတာပေါ့နော်ဆိုလိုတာအတွေးကြောကျင်းနေဆိုတဲ့ဟာဖြစ်သွားတယ်အဓိကကတော့အစီလေးများလာလို့ပုံပဲနဲ့အထင်းထဲမှာရှိတဲ့ဒီအမြင်တွေပေါ့ fibrin အမြင်တွေကနေပြီးတော့ဒါထူထဲလာတဲ့အတွက်ကြောင့်မလို့ကျင်းသွားတာပေါ့နော်ဒါကိုနှလုံးသွေးကြောကျင်းနေဆိုတော့ကျမတို့ပြောကြတာပေါ့နော်နောက်တစ်မျိုးဖြစ်နိုင်တာကကျတော့အဲ့ဒီထဲကစီကနည်းမသွားပဲဖြည်းဖြည်းနဲ့ပို့ပို့တော့များလာတာများလာဘယ်လိုဖြစ်လဲဆိုရှင်ပူးဆိုရင်အနေအထားဖြစ်သွား lipid ပူးပေါ့နော် lipid ဆိုတာကျွန်တော်အစီကိုပြောတာအဲ့တော့ large lipid ပူးအစီရေခိုင်လိုမျိုးဖြစ်သွားအစီမှာဒီမှာကြည့်တော့အများကြီးကျိုးရလေ diameter အပြင်တုတ်တုတ်ခါခါကြီးဖြစ်လာပြီးပါကြအတွင်းထဲမှာလည်းပဲသူကဟိုဟာပို့ပြီးတော့ဒီလူမန်လေးကလည်းသူအချင်းဝက်ကလည်းပဲကျင်းလာတယ်တခါကျမတို့ဒီထဲမှာရှိတဲ့ဟိုဟာတွေကလည်းပဲအစီရလည်းပို့ပြီးတော့များလာတယ်ပေါ့နော်အဲ့တော့ဟိုတုံးဝကြီးထိမ့်မနိုင်တဲ့နေရာပုံစံမျိုးဖြစ်သွားပါအဲ့တော့အဲ့ဒီကနေမဖြစ်တတ်လဲဆိုလို့ရှိရင်ကြတော့ဒါမျိုးကြီးအဲ့အတွင်းထဲကအစီကပောက်ထွက်ပြီးတော့ခါကျတော့အစီဒီဟိုဟာပေါ့နှလုံးသွေးကြောဒီအတွင်းပတ်ဒီအချင်းဝက်တွေကိုသူကပောက်ထွက်သွားတဲ့ဟာမျိုးတွေဖြစ်တတ်တယ်ပေါ့နော်အဲ့ဒီလိုကနေမဟုတ်ဘူးကြာလာတဲ့အခါမှာအစီရကခုနကဝါလိုပဲခဲသွားပြီးတော့ခါကြတော့ fibrin အမြင်အနေနဲ့ပေါ့နော်အာဒီအမြင်အနေကနေပြီးတော့ပဲအစီကိုပို့ပြီးတော့ခဲပြီးတော့အုပ်လိုက်တော့ဖြစ်သွားပြီးခါကြတော့ခုနကဝါဒီပဲနှလုံးသွေးကြောကျင်းတဲ့ဆိုပုံဖြစ်တယ်ပေါ့ဆိုတော့ဟိုဖြစ်တဲ့ပုံစံကကျွန်တော်အဲ့လိုနှစ်မျိုးကွာသွားတယ်ပေါ့နော်အဲ့တော့အဲ့ဒီကနေဘာဖြစ်သွားလဲဆိုလို့ရှင်ကြတော့ဒီမှာကျွန်တော်တို့မြင်နေရတဲ့အတိုင်းပဲနှလုံးသွေးကြောကျင်းပြီးတော့တေးအပေါက်တေးလေးတော့ပဲကျန်တော့တယ်အပြင်မှာပပတ်လေကျွန်တော်တို့ကာရင်ထားတဲ့ဒီအမေးဝါလွာတွေကဒီ fibrin အမြင်တွေကဘာဖြစ်လဲဆိုလို့ရှင်လုံးဝထူထဲပြီးတော့ခါကျသွေးကြောကြီးကမာတယ်ဆိုတာဖြစ်သွားတာပေါ့နော်အဲ့တော့နှလုံးသွေးကြောကျင်းတယ်နှလုံးသွေးကြောမာတယ်ဆိုတဲ့ကိစ္စတွေဖြစ်လာတယ်အဲ့ဒီမှာကျွန်တော်ဒီမှာနှလုံးကိုပြထားတယ်ပေါ့နော်နှလုံးမှာရှိတဲ့ဒီအဓိကဒီသွေးပေးတဲ့နေရာတွေမှာဆိုလို့ရှင်တော့ဒီလိုသွေးမရောက်တော့တဲ့နေသားတွေဖြစ်လာတယ်သွေးကြောမြင်လေးတတိလေးတွေပေါ့နော်အားလုံးလည်းမြင်လို့ကြမှာပေါ့အပြင်မှာဒီဆရာမတို့ဒီပညာရေးစာဆောင်ဒီဗီဒီယိုထဲမှာလည်းအားလုံးမြင်လို့နေသားဖြစ်မှာပေါ့နော်နှလုံးရဲ့ဒီသွေးကြောရဲ့မြင်လေးတတိလေးအဲ့တတိလေးကိုမှအဲ့လိုကြီးလာပိတ်တယ်ဆိုလို့ရှင်ရင်ဘလို့မှသွေးမရောက်နိုင်တဲ့အတွက်ကြောင့်မလို့တကယ်တမ်းနှလုံးရဲ့အရေးကြီးတဲ့အစိတ်ပိုင်းတွေကိုသွားပြီးတော့အဲ့လိုမျိုးသွေးမရောက်တဲ့ကိစ္စဖြစ်ပြီဆိုလို့ရှင်နှလုံးကြက်သားပုတ်တယ်ဆိုတာဖြစ်လာတယ်။နောက်တစ်ချက်ဒီမှာမှကျမတို့ရုပ်တရက်ရှင်ဘက်တွေအောင့်လာတယ်။ငခန်းတွေပြားလာတယ်။အသက်ရှူကျက်လာတယ်မောလာပြီးတော့ခါကြတော့ဒါကျမတို့ရုပ်တရက်
မျိုးတွေကနှလုံးရဲ့ပြီးတည်ဆုံနေဆိုတဲ့အနေအထားမျိုးတွေဖြစ်တတ်ပါတယ်ဆိုတော့ဒါတွေကမှလည်းဆိုရင်နှလုံးသွေးကြောဒဲမှာအဆီတွေတာပြီးတော့မလိုဘူးလားအပင်တွေတာပြီးတော့တစ်စီလားဆုပ်ပြီးတော့အဲ့ဒီအဆီတွေကတစ်စီဆင်မဆင်ခဲ့ပြီးတော့နှလုံးသွေးကြောကျင်းနေဆိုတဲ့ကိစ္စဖြစ်တာကိုဆင်မကအချင်းအချင်းပြောပြခဲ့တာဖြစ်ပါတယ်ဒီလောက်ဆိုရင်ဆင်မတို့နှလုံးသွေးကြောကျင်းယောဂါကိုသိရှိတိုင်းတာနိုင်မှုအတွက်ကိုဒါစစ်ဆေးရှာဖို့ရတဲ့ lipid panel နဲ့ပတ်သက်ပြီးတော့ဘယ်လောက်အရေးကြီးလဲဆိုတာကိုဒါ introduce လုပ်လိုက်ပြီးတော့ကျွန်မတို့အားလုံးနားလည်သွားမယ်လို့ယူဆပါတယ်ဒါဆိုကျွန်မတို့ဆက်သွားမယ်နော်ပြီးတော့ဒီမှာကျွန်မတို့ဒီစာမပြောခဲ့တာကဒီမှာအစီအရေများတယ်လို့ပြောခဲ့တယ်အဲ့ဒီအစီအရေပတ်ပတ်တယ်ဘာဖြစ်လို့ကျွန်မတို့အမြင်တွေကလာပြီးထူနေရတာလဲပေါ့နော်အစီများတာဟုတ်ပြီလက်ခံနေအစီများတဲ့အတွက်ကြောင့်ကျွန်တော်တို့ထဲမှာလာပြီးအစီအရေဒါစုပုံလာတယ်ပေါ့အဲ့ဒီစုပုံလာတဲ့ဟာတွေကဘယ်လိုမျိုးများကျွန်မတို့ဟိုဘယ်လိုခေါ်မလဲအမြင်တွေနဲ့ထူထဲပြီးတော့ဖြစ်သွားတာတကယ်မာသွားတယ်ဆိုတဲ့ဟာကိုကျွန်မဒီစာမပြောသွားဘူးအဲ့ဒါပြီးသွားလို့ကျွန်မထပ်ပြီးတော့ထပ်ပြီးတော့ share လေးထပ်ပြီးတော့ရှင်းပြမယ်ပေါ့နော်အဲ့တော့ဒါကဘာလဲဆိုရင်ဒီ slide နည်းနည်းဆိုတာပြောချင်တာကနှလုံးသွေးကြောအထဲမှာအဆီဆုပ်တယ်နှလုံးသွေးကြောကျင်းတယ်နှလုံးသွေးကြောပိတ်တယ်ဆိုတဲ့အနေအထားလို့ပြောပြခဲ့တာပါဒါကိုကျွန်မတို့ကသွေးကြောထဲမှာရှိနေတဲ့lipid မျိုးစားတွေလို့ကြည့်လိုက်မယ်ပေါ့နော်အဲ့တော့ဒီမှာမြင်ရတဲ့အဝိုင်းအကြီးကကျွန်မတို့ lipid ဒီကျွန်မတို့စစ်ဆေးတိုင်းတာမဲ့ lipid profile လေးကတစ်ခုဖြစ်တဲ့ခိုင်လုံးမိုက်ခရိုဖြစ်ပါတယ်သူဒီ size အကြီးဆုံးဖြစ်တယ်အဲ့တော့ဒီမှာအပြာရောင်အလုံးလေးကိုကျွန်မတို့ရေးထားရပေါ့နော်အဓိကကတော့ပစ္စည်းတစ်ခုကိုကိုစားပြုရနေတဲ့ကာလာတစ်မျိုးပေါ့ပြီးတော့အဲ့ဒီထဲမှာကျွန်မတို့အနီးရောင်ကာလာလေးလည်းပြန့်ကျက်ပြီးတော့ရှိနေတွေ့ရတယ်နောက်တစ်ခါသူ့ရဲ့ဒီဘေးနားလေးမှာဒီလိုမျိုးအမြင်အတန်းပုံစံမျိုးလေးနေ lipid ကိုလာပြီးတော့ဟို winner ပတ်ထားရဆိုရဲဒီအမြင်လေးလည်းရှိတယ်ဒါတွေရလည်းပဲသူ့ရဲ့ပါဝင်တဲ့ပစ္စည်းဖြစ်တယ်ပေါ့တခါကျွန်မတို့ဒီမှာနည်းနည်းလေးပို့ပြီးတော့ဟိုအဝါရမုတ်တွေမှာအဖြူရောင်အပတ်လေးလည်းပဲလာကက်နေရေပေါ့နော်ဒါကဘာကိုစားပြုရလဲဆရာပြပြပါမယ်အဲ့တော့ခိုင်လိုမိုက်ခရိုဆိုတဲ့ဟာရှိတယ်နောက်ခိုင်လိုမိုက်ခရို remnant ဆိုတဲ့ဟာရှိတယ်နောက်ထပ် VLDL ဆိုတဲ့ lipid profile တစ်မျိုးလည်းပဲအဲဒီပါဝင်တဲ့ပစ္စည်းတစ်မျိုးလည်းရှိတယ်ပေါ့နော်ဒိုင်းတာပဲဖြစ်နောက်ကကြာတော့ IDL ဆိုတာရှိတယ်နောက်ကကြာ LDL ဆိုတာရှိတယ်နောက်ဆုံးကကြာ HDL ဆိုတဲ့ဟာရှိတယ်ပေါ့နော်အဲ့တော့ size အားဖြင့်ကြည့်မယ်ဆိုလို့ရှိရင် HDL ဆိုတဲ့ဒီ lipid မျိုးစားဒီအသေးဆုံးပေါ့နော် size အကြီးဆုံးအသေးဆုံးဖြစ်တယ်ဆိုတာကိုတွေ့ရမယ်အဲကိုင်လိုမိုက်ခရိုဆိုတာကတော့ size အားဖြင့်အကြီးဆုံးဆိုတော့ကျွန်တော်မြင်ရမယ်ပေါ့နော်အထဲထဲမှာပါဝင်တဲ့ပစ္စည်းလေးတွေကတော့ဟိုအနည်းများกว่าတယ်အဲနောက်တစ်ခါကျတော့သူ့ရဲ့ပါဝင်တဲ့ပစ္စည်းအချိုးအစားတွေกว่าတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ကဒီပစ္စည်းတွေတစ်ခုချင်းလိုက်ပြီးတော့တိုင်းတာကြာมาဖြစ်တယ်အဲ့တော့အကုန်လုံးရေးကြည့်လားဆိုတော့ကျွန်တော်တို့ကပေါင်းစပ်ပြီးတော့စဉ်းစားမယ်ပေါ့ထားလိုက်ပါတော့ကျွန်တော် HCL နည်းတယ်ပေါ့နောက်တစ်ခါကျတော့ HCL နည်းတာနဲ့ကျွန်တော်တို့ကယောဂါကိုအမီတက်ဖို့အတွက်မလုံလောက်ဘူးယောဂါဘာလဲဆိုတော့ကျွန်တော်တို့ risk ရှာဖွေဖို့ရတဲ့အတွက်ကိုမလုံလောက်ဘူးပေါ့နော်ခံမှန်းစီပြောနိုင်မလုံလောက်ဘူးအဲ့တော့ကျွန်တော် LDA နဲ့တွဲ LDA ကတော့များနေတယ်နောက်တစ်ခါကျ IDA ကတော့ကျွန်တော်တို့ဒါကနည်းတယ်ပေါ့နော်ဒါမှမဟုတ်လို့ရှင်လည်းပဲနောက် VLDS နည်းပြန်ပြတ်မဲ့ဆိုလို့ရှင် VLDS ကလည်းများနေပေါ့နော်အဲ့လိုမျိုးကျွန်တော်တို့ဟိုကတော့နည်းတယ်ဒီကတော့များတယ်ဆိုရင်ပါရာမီတာတွေအကုန်လုံးပေါင်းစပ်ပြီး lipid profile ဆိုပြီးကျွန်တော်တို့ဒီတစ်ခုလုံးကိုခြုံငုံပြီးတော့ interpret လုပ်ရလုပ်ပြီးရတာပေါ့နော်အဲ့တော့ဒါကဘာလဲဆိုရင်အခုဒီ slide မှာကျွန်တော်ပြောချင်တာက lipid profile နဲ့မှာဘာတွေပါလဲတစ်ခုချင်းစီကျွန်တော်နည်းစင်များစင်ကိစ္စတွေကိုထည့်ပြီးတော့ခြုံငုံပြီးတော့ဆွေးနွေးရမယ်ဆိုတဲ့ဟာရင်နောက်တစ်ခုချင်းစီရဲ့ပေါင်းဆက်ဖွဲ့စည်းတဲ့ပုံစံနဲ့မတူညီကြဘူးဆိုတဲ့ဟာလေးကျွန်မအရင်ဆုံးပြောပြခြင်းလို့ပေါ့နော်ပြီးရင်ကျွန်မတို့အသေးစိတ်လေးဆက်သွားပါမယ်ဒါကတော့ကျွန်မတို့ size အတိအကျအားဖြင့်သူတို့ကို senior လိုက်စီထားတာ kilo micron ဆိုတဲ့အကြီးဆုံးတော့ကျွန်မတို့ lipid ဒီအမျိုးအစားဒီ70 to 1000 nanometer ရှိတယ်ဆိုတော့ nanometer ဆိုတော့အရင်သေးတဲ့ပစ္စည်းလေးပေါ့နော်အဲ့တော့ size ကတော့ variable တော်တော်ကြီးဟိုများတယ်ပေါ့နော်ဟိုဟာမဟုတ်ဘူး10ခန်းကနေ1000ခန်းဒီဈာရမှာမျိုးစုံဖြစ်နိုင်နေပေါ့နော်တခါတူတက်ပေါ်ရသေးတာ BLD ရဲ့တူတက်သေးတာ LD ရဲ့တူတက်သေးသောအသေးရဲ့သေးသောအား HDL ဖြစ်တယ်ပေါ့နော် HDL ဆိုတာ6 to 12.5 nanometer လောက်ထိပဲရှိတယ်အဲ့တော့ကျွန်တော်တို့ VLDL ကိုသူကပြန်ပြီးတော့သူက size ထပ်ခွဲသေးရေပေါ့နော် VLDL ကိုlarge ရေ medium ရေ small ရေပေါ့နော်သူအဲ့လိုပြန်ပြီးတော့ခွဲသေးရေနော်ဒါကဟိုကျွန်တော်တို့အသေးစိတ်ဒီဘယ်လောက်ဒီ size ကြီးကြီးကြမလို့ကျွန်တော်တို့သိစေချင်တာက laboratory technician တွေသိစေချင်တာက CD ရေတိုင်းတာရေနေရာမှာတခုချင်းစီဟာသူ့ရဲ့ပါဝင်တဲ့ပစ္စည်းပေါ်မူတည်ပြီးတော့ခါကြတော့size တွေမတူစစ်လက်သေးတဲ့ဟိုတွေမတူဘူးဆိုတဲ့ဟာကိုသိစေချင်တဲ့အကြောင်းဖြစ်ပါတယ်ဆိုတော့စစ်လက်သေးတဲ့ဟိုပတ်သက်ပြီးတော့ဆက်လက်ပြီးတော့နောက်တဲ့ slide ဒီမှာထပ်လေ့လာကြမယ်ပေါ့နော်အဲ့တော့ကျမတို့ကနာမည်အားဖြင့်ကတော့ lipo protein ပေါ့နော် lipid plus protein lipo protein အဲ့လိုသိထားလို့ရပါတယ်အဲ့တော့သူတို့ဘာလုပ်တာလဲဆိုတော့ transport လုပ်ပြီးဒီမှာရေးထားတယ်ကျမပို့ပေးရဲဆိုတဲ့ဟာလေးရေးထားတယ်သူတို့ဘာလုပ်တာလဲဆိုတော့ဆန္ဒကိုယ်တွက်လိုအပ်တဲ့လောင်စာတွေအချိန်လိုအပ်ချက်တွေကိုဆဲရီစီကိုသူကပို့ပေးရဲလုပ်ငန်းစဉ်ကိုလုပ်ပါတယ်အဲ့တော့အစီဆိုပြီးတော့ကျွန်မတို့ဒီတိုင်းကျွန်မတို့ပုံမှန်အားကြီးလိုက်မယ်ဆိုရင်ရေနဲ့စီနဲ့ဆိုလို့ရှိရင်
တဲ့ခွက်တစ်ခုဒါမှမဟုတ်ရှင်လည်းပဲတက်ရှုထူရမှာရောကြီးပေါ့နော်ရေကတက်တက်ဆေးကတက်တက်ပဲအဲ့တော့အပေါ်မှာကျွန်တော်တို့အစီရှိမယ်ပေါ့နော်အပေါ်ဆုံးမှာအစီရှိအောက်ပါကျတော့ကျွန်တော်တို့ရေရှိမယ်ပေါ့ဒါပေမဲ့ဗာလဲဆိုတော့အစီတွေကအဲ့လိုရေထဲမှာပျော်ဝင်နိုင်တယ်ဆိုတော့ကျွန်တော်တို့ခနာကိုယ်ထဲမှာသွေးတွေရှိတယ်သွေးရည်ရှိတယ်ပေါ့အဲ့ဒီထဲမှာပျော်ဝင်နိုင်အောင်လို့ကျွန်တော်တို့က lipid တွေကိုပျော်ဝင်နိုင်အောင်လို့သူ့ရဲ့သက်ဆိုင်ရာပစ္စည်းတွေကလုပ်ပေးထားရပေါ့နော်သူ့အစီရေးပဲဆိုလို့ရှိရင်အစီသက်ရေသက်တန်နဲ့ခနာကိုယ်ထဲမှာတသားရဲ့ရှိမှာမဟုတ်ဘူးအဲ့တော့တသားရဲ့ရှိအောင်လို့ protein တွေနဲ့ကျွန်တော်တို့ကဖွဲ့စည်းထားတယ်အဲ့ protein တွေကဗာလဲဆိုရင် lipo protein တွေဖြစ်ကြရပေါ့နော်ဒါကြောင့်မို့ကျွန်တော်တို့က lipid နဲ့တွဲဆက်ထားသော protein တွေဖြစ်တယ်သူအားလုံးသိထားကြရမှာဖြစ်တယ်ပေါ့နော်ဒါကဗာလဲဆိုရင်ကျွန်တော်တို့အစီထဲမှာပျော်ဝင်နိုင်အောင်လို့ဖြစ်တဲ့အနေအထားတစ်ခုခန္ဓာကိုယ်ကနေဖန်တီးထားတယ်ဆိုတာလေးကိုပြောချင်တာဖြစ်ပါတယ်အဲ့တော့ဒီမှာရေးထားတဲ့ water ပေါ့နော် cell အပြင်ဘက်က water ကျွန်တော်တို့ခန္ဓာကိုယ်ထဲမှာကျ cell တွေနဲ့ဖွဲ့စည်းထားတာလေနော် cell တစ်လုံးလုံးကျွန်တော်တို့အများကြီးဖွဲ့စည်းပြီးတော့ခါကျတော့အဲ cell တွေအကုန်လုံးပေါင်းဆက်လိုက်မယ်ဆိုလို့ရှိရင်ခန္ဓာကိုယ်ရဲ့ပစ္စည်းထုမှာဆိုကျွန်တော်အသေးဖြစ်လာတယ်ကြောက်ကဲ့ဖြစ်လာတယ်အဆုတ်ဖြစ်လာတယ်နှလုံးဖြစ်လာစသည်အပြင်အဲ့လိုမျိုးကျွန်တော်တို့အင်္ဂါတစ်ခုချင်းဖြစ်လာတယ်ဆိုတာဒီ cell တစ်ခုချင်းကျွန်တော်ဒီမှာပြထားတဲ့အတိုင်းပဲတစ်ခုနဲ့တစ်ခုဆင့်ကဲပြီးတော့ပေါင်းဆက်ဖွဲ့စည်းထားတဲ့အတွက်ကြောင့်ဖြစ်တယ်ပေါ့နော်ဆိုတော့အဲ့လိုမျိုးကျွန်တော်တို့ cell အတွင်းနဲ့တလုံးချင်းစီကိုကျွန်တော်တို့ intracellular လို့ခေါ်တာပေါ့နော်အထဲထဲမှာ intracellular ပေါ့ intracellular ပေါ့နော်အဲ့တော့အဲ့ဒီအဆဲအထဲထဲမှာမဟုတ်ဘဲနဲ့ဆဲအပြင်ဘက်ကိုရောက်သွားပြီဆိုလို့ရှင်တော့ကျွန်တော်တို့ဒါကိုဘယ်လိုခေါ်လဲဆိုရင် extracellular လို့ခေါ်လိုက်တာပေါ့နော်ကျောင်းရပါဆိုအစ်စရာဆဲလူလာအတွင်းထဲမှာဆိုလို့ရှိရင် intra ဆဲလူလာပေါ့နော်ဒီမှာရေးထားတယ်အစ်စရာဆဲလူလာဆိုအဲ့ဒါပြောတာပါအဲ့တော့ဆဲပြင်ပါကျွန်တော်ခဏဝင်ထဲမှာမြင်လုံးမြင်မမြင်အောင်ကြည့်ပေါ့နော်အဲရေးရှိရဲ့စိတ်သွေးတွေနဲ့ရေးနဲ့အကုန်လုံးရှိနေနေရာဒီ extra cellular water နေရာဖြစ်ပါတယ်အဲ့ဒီကိုကျွန်တော်တို့က protein တွေအနေနဲ့သူတို့နေရာနေပျော်ဝင်ပြီးတော့သက်ဆိုင်ရာနေရာတွေကိုဒီ transport လုပ်ပြီးတာဖြစ်ပါတယ်နော်သူတို့ရဲ့လုပ်ငန်းတကယ်ဆောင်တာကတော့အစီအစဉ်တွေပို့ပြီးလုပ်ငန်းအစဉ်ဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ကအကြီးဆုံးအားဖြင့်ကျွန်တော်ခဏနေကြရတယ်ဂိုင်လိုမိုက်ခရိုပေါ့အကြီးဆုံးကြက်လက်မှုအားဖြင့်အနည်းဆုံးပေါ့နော်ကြီးတော့ရှိရပေါ့ပွားကြီးဖြစ်နေတာပေါ့နော်အဲ့တော့ဘာတွေကကြက်လက်စီရလဲဆိုတာဖြင့်ကျွန်တော်ဖြတ်ပြောမယ်ပေါ့အဲ့တော့ဂိုင်လိုမိုက်ခရိုဘယ်ရောက်ထုတ်လဲဆိုတော့ဦးလန်းချောင်းကနေထုတ်တယ်ကျွန်တော်တို့ဗဇက်တွေကနေပြီးတော့ diet ကနေပြီးတော့စားလိုက်တဲ့အစီတွေကိုအသေးနဲ့တခြားသဲစီကိုတော့ပို့ဆောင်ပေးရပေါ့နော်အဲ့တော့အစီနဲ့ပတ်သက်တဲ့ကျွန်မတို့လုပ်ငန်းစဉ်တွေကိုဆက်လက်ပြီးလုပ်ဆောင်နေရပေါ့ကျွန်တော်ဒီထဲမှာတော့ကျွန်မတို့အစီတွေဘယ်လိုပြိုကွဲသွားလဲဘယ်ရစားလဲဘယ်လိုပြိုကွဲသွားလဲဆိုတော့ဖြစ်စဉ်ကိုတော့အသေးစိတ်တော့မပြောဘူးသို့တော်ညာလေးပဲကျွန်မတို့တကယ်တဲ့ biochemistry အပိုင်းအနေနဲ့ကတိုက်တာရမယ်အနေအထားတွေကိုအခြေခံပြီးတော့ပဲအဲ့ဒီရှုထားပါပဲကျွန်မတို့ဆွေးနွေးပြသွားမှာဖြစ်တယ်အခုဒါတွေကိုတစ်ခုချင်းချင်းနည်းနည်းလေးကြာပါလို့ရှင်းပြနေရလေးဆိုတော့တို့တွေရဲ့အခြေခံဘယ်ရလာတယ်လဲဆိုတာရဲ့အဲသူတို့ဘိုင်းနဲ့ပေါင်းဆက်ဖွဲ့ကြည့်တာလေဆိုတာသိနေစင်တယ်အဲ့လိုတီးမာတာနေအဲ့လိုမျိုးစစ်စေးရတဲ့ပစ္စည်းတွေဒီဘယ်လိုပုံစံမျိုးအနေထားရှိလဲဆိုတာကိုနားလည်နိုင်မှာဖြစ်တဲ့အတွက်ကြောင့်ပေါ့နော်အဲ့တော့ဂိုင်လိုမိုက်ခရိုပမာဏတွေတိတ်များလာပြီဆိုလို့ရှင်တော့ကျမတို့စီရမ်ကိုကြည့်လိုက်ပေါ့နော်ကိုယ့်ရဲ့ဒီ blood sample ရရစီအောင်သွားကြည့်မယ်လို့ရှင်အဲစီရမ်ထဲမှာဒီစားလိုက်တဲ့အဆီပမာဏတွေတိတ်ပြီးတော့များတဲ့အတွက်ကြောင့်မလို့စီရမ်ရဲ့အရာတွေလုံးဝ cloudy ဖြစ်နေရဆိုတာကိုတွေ့နိုင်ပါတယ်နောက်တစ်ခုကကျတော့သူ့ထက်ပိုပြီးတော့ size အားဖြင့်ဒီ네တစ်ခုကနောက်ပါရှိတယ်ဆိုရှင် VLD ရရှိရပေါ့နော် VLD ရကြဘယ်ရထုတ်လဲသူကကျတော့ဆိုတာအသေးရထုတ်ပါတယ်ခနာကိုငားနေပြီးတော့ထုတ်လို့တဲ့ triglycerides ပဲပေါ့နော်ခုနကကကျမတို့ကာလိုမိုက်ခရိုမျိုးပါဇက်ကနေစားလိုက်တဲ့အဆီမဟုတ်ဘဲနဲ့ခနာကိုယ်တွင်းကသူ့သူ့ကွာသူထုတ်တဲ့လုပ်ငန်းစဉ်တစ်ခုရှိရပေါ့အဲ့တော့ကိုယ်တွင်းကထုတ်လို့ကျမတို့ဒီ endogenous triglycerides ရှိရအဲ့ triglycerides ကိုအဓိက transport လုပ်ပြီးတာပေါ့နော်ပြင်ပလာတဲ့ diet lipid မဟုတ်ဘဲနဲ့အဲဒီကျွန်တော်တို့ carbohydrate စားသုံးမှုအရင်များပြတဲ့အတွက်ကြောင့်မို့ခနာကိုယ်ရနေပြီးတော့ဒါထွက်ရှိထုတ်လုပ်ပြီးတဲ့ endogenous triglycerides ကိုဒီကတည်ပြီးတာဖြစ်ပါဒါကပါလေဆိုရင် VLDL ဖြစ်ပါတယ်ဒါတော့ကျမတို့ gallo micro high level ဖြစ်နေတဲ့အချိန်မှာတွေ့ရတဲ့ sample ဖြစ်ပါတယ်ကျမတို့စာအဖြစ် lipid sample lipid တွေများနေတဲ့ sample ဆိုပြီးတော့ပြောကြပါတယ်အဲ့တော့ဒီဘက်မှာတော့ကျမ hemolyze ဖြစ်တဲ့ sample ပေါ့နော်အဲ့တော့ဒီမှာအပေါ်ဘက်မှာကကျမတို့ဒီမှာမြင်နေရတဲ့အလေလောက်ကဟာဒါလေးက normal ပေါ့နော်ဒီဘက် B ကတော့ကျမတို့အုံဟာတဲ့များနေတဲ့အနေအထားလေးကိုတွေ့ရမှာဖြစ်တယ်ဒီဘက် B ကတော့ခုနကပြောလို့ကျမတို့ lipid ဖြစ်တဲ့အနေအထားပေါ့နော်အောက်လောက်တော့မဆိုအောက်ကတော့ long ခဲခဲကြီးကိုဖြစ်နေတာပေါ့ဒီမှာတော့ကျမတို့ cloudy တော်တော်လေးဖြစ်တယ်ဒီဘက်ကတော့ hemolyze ဖြစ်တဲ့ sample တစ်ခုကိုကျမတို့ရှင်းပြထားတယ်ပေါ့နော်အဲ့တော့ blood sample ရဲ့အနေအထားကိုကြည့်ပြီးတော့ကိုကျမတို့ဒီအခြေခံအားဖြင့်ဒါပြောပြလို့ရတဲ့အနေအထားတွေကိုအဲဒီမှာတွေ့ရတယ်ပေါ့နော်အဲ့တော့ hemolysis ဖြစ်တယ် lipemic ဖြစ်တယ် normal ဖြစ်တယ်နောက်ကကြတော့ဒီ ITRI ဖြစ်တယ်ပေါ့ ITRI ဆိုတာဆိုတော့ဒီအမရေးထားတယ် wire တော့ပြောတာပေါ့ဆိုတော့အဲ့ sample ရဲ့အနေအထားကိုကိုတည်ပြီးတော့အဲတိုင်းတာတဲ့အကောင်မှာလည်းကျွန်တော်စစ်ဆေးလို့ရတယ်ပေါ့ဥပမာပြီးကျွန်တော်တို့ဒါ lipemic ဖြစ်နေရဆိုလို့ရှိရင်တကယ်လို့စစ်ဆေးလိုက်တယ်ဆိုတော့เนาะကျွန်တော်တို့ကဒီထွက်လာတဲ့အဖြေတစ်ခုဒီအဲ cholesterol အဖြေတိတ်ပြီးတော့များရဲဆိုလို့ရှိရင်သူ့ရဲ့ sample ကိုတစ်ချက်သွားကြည့်ပေါ့เนาะဒါလုံးဝဟိုအစာလုံးဝအစာခံထားပြီးတော့လုံးဝ diet မလုပ်
လှူထားပြီးတော့ဓာတ်ရဲ့7လောက်စာခဏပြီးတော့မတိုင်းနေဟာဆိုလို့ရှိရင်တော့ဆိုတော့အဲ့လောက်အများကြီးတက်တယ်ဆိုတာဒီကသူရဲ့ဟို level အမှန်ပေါ့နော် cholesterol level အမှန်ဒါမှမဟုတ်လို့ရှိရင် random ဖောက်တာတွေမနေ့ကတွင်းနေအများကြီးစားတာတွေအဲဆိုပြီးတော့ဟာကျတော့လာပြီးတော့နိုင်ဝက်လောက်နေမှာလားဆေးကမ်းမှာလာပြီးတော့တွေးလာဖောက်တဲ့ဟာမျိုးဆိုလို့ရှိရင်တော့ဒါပါလေဆိုရင်သူရဲ့ diet မှာပါတဲ့အဲ cholesterol တွေဖြစ်တယ်ဒါကြောင့်မို့ကျွန်မတို့တကယ်နဲ့တိုင်းတာခြင်းနဲ့အားရစစ်ဆေးမှုအားဖြင့်မမှန်ဘူးပေါ့နော်အဲ့တော့ဒါကိုကျွန်မတို့ကကြည့်ပြီးတော့ပြောလို့ရတာပေါ့နော်အဲ့တော့ဒီ sample plain တွေကို check လုပ်ခြင်းအားဖြင့်လည်းပဲအဲကျွန်မတို့ထွက်တဲ့အဖြေကိုဒါပြန်ပြီးတော့ check and balance လုပ်လို့ရတယ်ဆိုတော့ဒါလည်းကဒါပြောချင်တာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ fasting လုပ်တဲ့အစာခံပြီးတော့မှတွေးဖောက်တယ်ဆိုတဲ့ဟာနဲ့ပတ်သက်ပြီးတော့ဘယ်လိုအခြေခံအကြောင်းအရာတွေလိုအပ်တယ်ဆိုတာကိုပြင်ဆင်တော့ထပ်ပြီးတော့ပြောပြပါမယ်အဲ့တော့ကျွန်တော်တို့BLDL ပြီးသွားလို့ရှိရင်နောက်တစ်ခုက IDL ဖြစ်တဲ့ intermediate ပေါ့ intermediate ဆိုတာဂျာဒီ VLDL ကနေပြီးတော့နောက်ထပ်တစ်ဆင့်ဖြစ်တဲ့အချိန်မှာ तू ကဂျာအနေနဲ့ရှိခဲ့ library တစ်မျိုးဖြစ်တယ်ပေါ့နော် तू ကကျတော့တက်တန်းကတော့ခဏလောက်ပဲရှိရတွေ့ကြအောင်လို့ကျွန်တော်တို့ထည့်ပြီးတော့ list လုပ်တဲ့ထဲမှာတော့ तू ပါတယ်ဒါပေမဲ့တိုင်းနယ်ထဲမှာတော့ IDL ကိုကျွန်တော်ထည့်သွင်းပြီးတော့တိုင်းတိုင်းချင်းမရှိပါဘူးနောက်တစ်ခုကတော့ကျွန်တော် LDL ဖြစ်တယ်ပေါ့နော် VLDL ကိုဖြိုခွဲခြင်းကြောင့်ကျွန်တော်ရရှိလာတဲ့ဒီ lipid lipoprotein ဒီ LDL ဖြစ်ပါတယ်အဲ့တော့ဒီမှာရေးထားတဲ့ lipolysis ဆိုတာ lipo ဆိုတာ lipid ကိုပြောတာအဆီကိုပြောတာ lysis ဆိုတာကတော့ဖြိုခွဲရအောင်ပြောတာအဲ့တော့အဆီကိုဖြိုခွဲခြင်းကြောင့်ကျွန်တော်ဖြစ်ပေါ်လာတဲ့ဟာဒီဆို LDL ဖြစ်ပါတယ်အဲ့တော့သူ့ကိုကျွန်တော်တို့ကအသေးနဲ့တခြားလို့ကျွန်တော်တို့ cell တွေကနေပြီးတော့ရှားယူလိုက်တယ်ပေါ့နော်ဒီ lipid ကိုရယူတယ်အဲ့တော့ size အားဖြင့် VLDL တက်ခါစားလို့ရှိရင်တော့ပို့ပြီးတော့တီးတယ် cell ပြင်ပါတီးလဲတော့စိတ်ထွက်နိုင်တဲ့အားလေးတွေရှိတယ် size ကတီးတာပေါ့နော်အဲ့တော့ခါကြတော့သွေးကြောနေရင်ပဲမှာကျွန်တော်တို့ plaque ကြီးဖြစ်စေခြင်းလုပ်ငန်းစဉ်မှာသူပါတယ်ပေါ့နော်အဓိကတရားခံအနေနဲ့မှာဒီ LDL တခုတည်းပဲပါဝင်ပါတယ် size ကတီးရတဲ့ကြောင့်မလို့သွေးကြောနေရင်ခုနကကျွန်တော်တို့ပြခဲ့တဲ့အတွင်းထဲတွေမှာသူ cell လေးတွေကိုသွေးကြောနေရင်ဒီကိုကျွန်တော်တို့ထောက်ပံ့ထားရေကျွန်တော်တို့ endothelium ဆိုတဲ့ cell လေးတွေတွေ့ခဲ့မှာပေါ့နော်အဲ့ဒီအတွင်းလေးတွေမှာသူကစိတ်ဝင်ပြီးတော့ခါကြတော့စိတ်ဝင်နေစိတ်ထွက်တယ်ပေါ့လေစိတ်ထွက်တော့ခါကြတော့ဒီကြောင့်နေရင်အတွင်းမှာကျွန်တော်တို့ဒီအစီဘတ်တီ plaque ဆိုတာကျွန်တော်အစီဘတ်တီပေါ့နော်အစီခဲတွေအနေနဲ့တွားပြီးတော့ဖြစ်တဲ့ခြင်းလုပ်ငန်းစဉ်မှာသူပါဝင်ပါတယ်ဒါကြောင့်မို့ကျွန်တော် LDL တက်တယ်ဆိုလို့ရှိရင်ဘလုံးပြေကျော်ခြင်းဒီရောဂါကိုကျွန်တော်တို့ထည့်သွင်းပြီးတော့ဒါတိုင်းတာရေစစ်ဆေးရှာဖွေရဲ့ဆွေးနွေးမှာ LDL ဒီအဓိကကြပါတယ်အဲ့တော့အဲ cell ဒီရှိကိုကျွန်တော်ကိုလက်စထရောဒီကတည်ပိုးပေးရဖြစ်တယ်အဲ့တော့တခါလေကျွန်မတို့ဒီအဲဒီ LDL ကိုခနာကိုဒီ cell twin နဲ့ကို endocytosis နေတဲ့အဖြစ်ရယူရဲ့ကိစ္စကိုလည်းပဲသူ့လုပ်ပြီးပါတယ်ဆို endo ဆိုတာကတော့အတွင်းထဲပေါ့နော် cell အတွင်းထဲကိုအစီအရေရောက်ရှိသွားအောင်သူကလုပ်ပေးရလုပ်ငန်းစဉ်မှာအဲ့လိုလုပ်ငန်းစဉ်အဖြစ်လည်းသူရောက်ရှိပါတယ်အခုကကျတော့ lipoprotein ပေါ့နော် LPA လို့ခေါ်ရကျွန်မတို့တခြားသော protein တစ်မျိုးဖြစ်တယ်ပေါ့နော်သူကကျတော့ကျွန်မတို့ LDL ပုံစံမျိုး LDL light particle ဆိုတာဒီမှာကျွန်တော်အမှုံလို့ပြောထားတယ်။သို့တော်ညာလေသူ့ရဲ့အခေါ်ပေါ်အသုံးတော်အဖြစ်ကိုကျွန်တော်တို့ particle လို့ပြောပြရပါတယ်။အဲ့တော့သူကကြတော့အရွယ်စားတို့ကျစ်လက်တွေတဲ့မို့ဆိုတာပုံစံအဆုံးရှိတယ်။တောင်ရက်ကိုကျွန်တော် plasma level ချင်းမတူလူတူးစီမှာကြီးလိုက်မယ်ဆိုလို့ရှိရင်မပြောင်းလဲပေါ့မှတ်ထားလိုက်ပါတော့လူတယောက်ခင်းမှာ LDL level 30ဆိုတာဆိုတိုင်းလို့ရှိရင်အဲ့လောက်ပဲပေါ့နော်ဒါပေမဲ့ဒါကြောင့်နောက်တဲ့တခြားလူမှာ100လောက်လည်းဖြစ်နေတယ်ဒါပေမဲ့ဟို100ကများလားဆိုတော့သူ့အတွက်ကကျွန်တော်ပုံမှန်ပေါ့နော်အများကြီးတားလို့ရှိရင်100နဲ့ဝန်းကျင်လောက်ပဲရှိရဆိုလို့ရှိရင်ဒါဒီသူ့ရဲ့ level protein A ပေါ့နော်သူ့ရဲ့အနေထားပြပြခြင်းဒါလေးဖြစ်တယ်အဲ့တော့တိတ်ပြီးတော့များရဆိုလို့ရှိရင်နှလုံးသွေးကြောခြင်းရောကဖြစ်စီနိုင်တယ်ပေါ့နော်ဒါကလည်းပဲအိုးခြင်းစီမှာရှိရများလာရဆိုမှလာဥမာ100ရှိတဲ့လူတယောက်က1000ဖြစ်လာဆိုလို့ရှိရင်သူ့အတွက်များရပေါ့နော်ဟို30ရှိတဲ့လူတယောက်ကဟိုပေါ့သူ့တက်များလာတဲ့ပမာဏ100လို့200လို့ဖြစ်နေပါဘူးဒါကိုပြောချင်တာပေါ့နော်အဲ့တော့ကျွန်တော်တို့ဒီ lipoprotein A ရကြတော့အထက်တွင်းတိုင်းလာတဲ့အထင်းမှာတော့ကျွန်တော်တို့က lipid profile နဲ့မှတော့မပါဘူးဒါပေမဲ့လည်းပဲ LDL လိုပုံစံမျိုးရှိရတဲ့အတွက်ကြောင့်ကျွန်တော်တို့သူ့ကိုတော့ထည့်သွင်းပြီးတော့ဆွံ့နှွေးရတဲ့မှာတော့ထည့်ရပေါ့နော်ဆိုတော့ဒါလေးရပါလိမ့်ဆိုရင် lipoprotein မျိုးစားလေးကိုကျွန်တော်တခုချင်းစီကိုမိတ်ဆက်ပြီးတော့ပြောပြပေးနေရပါနောက်ဆုံးတစ်ခုကတော့ကျွန်မတို့အကျဉ်းလစ်ဆုံးအသေးငယ်ဆုံးဖြစ်တဲ့ HDL ဖြစ်တယ်အဲ့တော့အပေါ်မှာပြောခဲ့တဲ့ကောင်းကြီးကတော့အစာအကြောင်းအစာစားရတဲ့နေတော့ပါလာအစာစားစားရတဲ့ကြောင်းကိုခိုင်းလို့မှတို့ဆိုလို့ရှိရင်လည်းပဲဒီကျွန်တော် serum ကိုကြည့်လိုက်လို့ကနောက်နောက်ကြီးပေါ့နော်အစီရေပိတ်တယ်ဆိုတဲ့ဟာမျိုးကြီးရတယ်သူတို့ကြောင်ဖြစ်တာပေါ့နောက်တစ်ခုကကြတော့ VLDL လိုကောင်မျိုးတွေ LDL လိုကောင်မျိုးတွေလည်းပဲကျွန်မတို့ဒီဒါနှလုံးသွေးကြောချင်းရောဂါနဲ့ဆက်ဆက်တယ်လို့ကျွန်တော်သိခဲ့ကြရတယ်ဒါပေမဲ့ဘာလဲဆိုတော့ HDL ကကျတော့ကျွန်မတို့က good cholesterol ကောင်းတဲ့ cholesterol ကောင်းတဲ့ lipid ဆိုပြီးတော့သိထားကြတယ်ဘာလဲဆိုတော့ size စားပြီးဒီကောင်ကအသေးဆုံးဖြစ်တယ်အကျစ်လစ်ဆုံးလည်းဖြစ်တယ်အဲ့တော့အကျစ်လစ်ဆုံးဆိုတာကသူကပရိုတင်းညာညာများများပါတယ်ပေါ့နော်ကျန်တဲ့ကောင်တွေစားလို့ရှိရင်သူကအစီနဲ့ပရိုတင်းတွေကအချိုးကျအချိုးကောင်းကောင်းပုံပေါ်နေပါတယ်စားချောင်းကောင်တွေဆိုလို့ရှိရင်သူကပရိုတင်းနဲ့ lipid နဲ့ရှင်လိုက်မယ်ဆိုလို့ရှိရင်အလစ်ပိကပုံများအစီပိုင်းပုံများခါကျပရိုတင်းကနေပေါ့နော်ဒီခေတ်နဲ့ခန္ဓာကိုယ်အတွက်ကောင်းကျိုးဖြစ်စီတာကကျတော့ကျွန်တော်ပရိုတင်းပဲပေါ့လစ်ပိကကျတော့ကောင်းကျိုးမရှိဘူးလို့ကျွန်တော်တို့ရေဝါအဖြစ်ပြောလို့ရတယ်ဒါကြောင့်မလို့အပရိုတင်းအများဆုံးပမာဏပါတယ် HDL ပေါ့ H ဆိုတာကျွန်တော် high ကိုဥစားပြုတာ high
ဲ့ဒီ lipoprotein လာတယ်ကျမတို့ကောင်းတဲ့ cholesterol ဆိုပြီးတော့တည်ကြတာပေါ့နော်အဲ့တော့အသည်းနဲ့ဥလဟန်းအကြောင်းကနေပြီးတော့ H2 ကိုထုတ်လုပ်ပေးတယ် size အားဖြင့်ဆိုလို့ရှိရင်တော့ disposal လေးတွေလုံးလုံးလေးပုံစံမျိုးဒါမျိုးလေးတူရှိရပါတော့အဲ့တော့ဆဲမှာရှိရကျွန်တော် portion လေးရဲ့ cholesterol တွေကိုဖယ်ရှားတယ်အသေးစီကိုသွားပြန်ဖို့ရအသေးမှာလာပြီးတော့အဲ့အစီကိုတိုးလောင်ထားတာပေါ့နော်ဆိုတော့ကဒီနှလုံးသွေးကြောတွေမှာခုနလိုမျိုးသွားပြီးအစီပိတ်တယ်သူကတော့ပြည့်ပြည့်ရလीအောင်လို့ပိုနေတဲ့ cholesterol တွေအကုန်လုံးအဲ့လို cell တွေမှာအဲသွေးကြောတွေထဲမှာရှိနေဖို့မရှိနေဖို့အတွက်ကိုသွားလာပြီးတော့အဲကျွန်တော်အသေးမှာလာပြီးတော့ store လုပ်ထားပေးတာပေါ့နော်အဲ့တော့ဒါမှလည်းဆိုရင်ဒီခနာကိုယ်တော့ကောင်းစေတဲ့လုပ်ငန်းစဉ်လို့ကျွန်တော်တို့ယူဆရတယ်ဒါကြောင့်မလို့ cholesterol အားကြီးကြီးပဲဆိုရင် HDL ကြီး good cholesterol လို့ကျွန်တော်တို့ပြောလို့ရပါတော့အဲ့တော့ तू က heterogeneous ဖြစ်တယ်ပေါ့နော်ပုံစံအားဖြင့်ကကျတော့တကယ်မှ तू ကပြန်ပြီးတော့ခွဲကြည့်မယ်ဆိုလို့ရှင်တော့73 by cellular fraction ကအဲ့လောက်တူရှိတယ်အဲ့တော့ तू ကိုပြန်ပြီးတော့ခွဲကြမယ်ဆိုလို့ရှင်ညာတော့အများကြီးတော့ဟိုဆုံးလင်ခွဲပြရတယ်ဆိုတော့ကျွန်တော်တို့ပြောလို့ရတယ်ပေါ့နော်ဒါကပါလဲဆိုရင် HDL ရဲ့ဒါအကြောင်းလေးနည်းနည်းကိုပြောပြရတာပေါ့နော်level profile ကိုတိုင်းတာမယ်ဆိုရင်ကျမတို့ laboratory test result လေးကိုလိုစားရလေးနေဒါမြင်ရတတ်တယ်ပေါ့နော်အဲ့တော့ဒီမှာ patient ရဲ့နာမည် lab number နဲ့လိုအပ်တဲ့ကျမတို့ ID ကိစ္စတွေပေါ့နော်ဒီမှာရေးသွင်းထားတယ်အဲဒီမှာသူက test ရဲ့နာမည်ပေါ့နော်ပါတယ်ပါလောက်တာလေး lipid profile complete lipid profile နောက်ဘာကိုသုံးတာလဲ serum ကိုသုံးပြီးစစ်တာပေါ့နောက်ကအောက်ကသူရဲ့ test method methodology ပေါ့နော်ဘာနည်းကိုသုံးပြီးတော့စစ်ဆေးရလဲဆိုတာလေးပဲပါတယ်အောက်မှာသူရဲ့ profile နဲ့မှာပါတယ်စစ်ဆေးမှုအဲတိုင်းတာလို့ရရှိဆုံးကဏ္ဍဒီပေါ့နော် result ဒီကို reference range နဲ့တော့ကျွန်တော်တို့ unit နဲ့တွဲပြီးတော့ပြရတယ်။အောက်မှာကျတော့သူတိုင်းတာရဲ့ဒီနီလန်းကိုအသုံးချပြီးတော့နီလန်းပုံကိုဒီတော့ဟာကျတော့ထွက်လာတဲ့အဖြေကိုဒီမှာ graph နဲ့ပြရတယ်ဆိုတော့ဒါကတော့ကျွန်တော်တို့ electrophoresis ပေါ့ agarose electrophoresis ကိုနေ့စနစ်ကိုအသုံးချပြီးတော့ဟာကျတော့ဒီပုံမှာပေါ့နော်ဒီ graph ပုံမှာဘယ်လိုတွေ့ရလဲဆိုတာကိုသူတခါတည်းပဲပြရတာပေါ့နော်ဒါကဘာလဲဆိုရင် lipid profile တစ်ခုကိုတိုင်းတာရဲ့ပုံစံကို laboratory တစ်ခုရဲ့နမူနာနဲ့ဆက်မကပြရတာဖြစ်ပါတယ်။အဲ့တော့ကျွန်တော်တို့ lipid profile ထဲမှာသူကတော့ဒီမှာရေးထားတာက sample BRS ပေါ့နော် sample ကအဲဘယ်လိုနေလဲပေါ့နော် clear ဖြစ်လားဒါမှမဟုတ်လို့ရှင်လဲပဲ cloudy ဖြစ်နေလားအဲ့ပေါ်ပြီးတော့ကျွန်တော်တို့ကယောဂရှာဖွေဖို့အတွက်ကိုလည်းအများကြီးဒါအကျိုးရှိပါတယ်။နောက် cholesterol ကိုကျွန်တော်တို့ total နောက် triglyceride HDL LDL VLDL နောက်တစ်ခါကျတော့အဲကျွန်တော်တို့က HDL မဟုတ်တဲ့ non HDL လေးကိုကျွန်တော်တွဲပြီးတော့တိုင်းတာလေးရှိပါတယ်။အဲ့တော့ non HDL C လို့လည်းဒါတို့ကအဖြစ်ခေါ်တယ်ပေါ့နော်။နောက်တစ်ခါကျတော့ cholesterol HDL ratio ပါတယ်။နောက်တစ်ခါကျခုနကကျွန်တော်တို့ electrophoresis ရဲ့ graph လေးကိုတွေ့ခဲ့ကြရတယ်ပေါ့နော်။အဲ့တော့အဲဒီမှာဘာတွေပါလဲဆိုရင် HDL LDL VLDL ကိုင်လိုမိုက်ကရိုနီကို electrophoresis နဲ့ကျွန်တော်ပြေးခိုင်းထားတဲ့အနေထားပေါ့နော်။တွေ့ရတဲ့အနေထားကိုဒီမှာပြထားတယ်ပေါ့နော်။အော်ဒီမှာဆိုလို့ရှိရင်တော့ဒီ patient မှာဆိုလို့ရှိရင်တော့ result ကသူကသူ့ရဲ့ဒီ reference range နဲ့ရှင်းလိုက်တဲ့အခါမှာဆိုလို့ရှိရင်ဒီကောင်တကူကတော့အောင့်နေတာတကူရှိရပါတော့။ဆိုတော့ဒါကဘာလဲဆိုရင် lipid profile တကူတိုင်းတာခြင်းကို laboratory test result တွေနဲ့ဘယ်လိုထုတ်ပြီးလဲ၊ဘာတွေပါလဲပေါ့နော်။နောက်တစ်ခါကျတော့သူ့ရဲ့ interpretation အနေနဲ့ဘယ်လိုရှိလဲဆိုတာကျွန်မကအခြေခံပြီးပြောပြရတာပါ။အဲ့တော့သင်ခန်းစာပြီးသွားတဲ့အချိန်မှာကျွန်မတို့ lipid profile report တွေကိုကြည့်တဲ့အခါမှာဘယ်လိုကြည့်ရလဲဆိုတာလေးကိုကျွန်မထပ်ပြီးတော့ပြောပြပေးပါဦးမယ်နော်။